ဒီက တော့ လေ အရှိန် မမ လာ နေ ဖို့ လို့ တာ မဟုတ် ဘူး ဟို main ခလေး ရော ယောက် ျား လေး ရော အကုန် လုံး က ကို ဟာ ကို စိတ် က လမ်း ဆန်း တက် ကြွ နေ ဖို့ ဆို ဟို ကို ့ ကို confidence ချိ ဖို့ လို့ တယ် ကို ့ ကို လှပ တက် ကြွ နေ လို့ ခံစား နေ ဖို့ လို့ တယ် ပေါ့ ဒါ တော့ အရှိန် မမ တို့ ဘယ်လို မျိုး မ တို့ မေ အပြို မ တို့ အဲ ယောက် ျား လေး တွေ လည်း မ လှ အောင် အဲ့ လို မျိုး တော့ မရှိ ပါ ဘူး ဒါ လူ တိုင်း ਨੇ ဟို ကို့ ဟာ ကို ကျင့် တတ် နေ ဖို့ လို့ တယ် ပေါ့ နော် တခါ လေး ကြာ ကို့ ကို မ လှ ဘူး ကို အဲ ကို မ ကျမ်း ပါ ဘူး ကို့ ကို လို confidence မရှိ လို့ ခံစား တယ် ခြိုင် ကြ တယ် ကျန် တဲ့ အရာ တွေ ရ ပါ low တမရကွက်ကိုအဆင်မပြေဘူးပေါ့နော်အဲ့လိုမျိုးလေးတော့ခံစားရမျိုးရှိတယ်အဲကွက်ကိုလှတယ်ကိုတက်ကြွတယ်ကိုပျော်ရွှင်တယ်ကိုဘွားကိုကျင်းတတ်နေရဲဆိုလို့ရှင်ဒါကျန်တဲ့အရာလုပ်တဲ့နေရာမှာတွေမှာလည်းအဆင်ပြေချောမှုရတယ်တားရထိန်းတဲ့နာဆိုလို့ရှင်တော့ ညနေအောင်ကလင်းစင်းတိတ်ချလောက်တဲ့အရေးကြီးရဲ့ကလင်းစင်းတို့ထုံးနှင်းလောက်တဲ့တူနာဒီပါတုံးနဲ့ပြီးမွိုက်ချာရိုက်ဇာနောက်ဆုံးကပြင်ထွက်မယ်ဆိုဆန်စခရစ်ပါနော်ဒီလေးချက်ကိုတေးတေးချာချာလောက်တယ်ပြီးတော့ဂျားထဲမှာကလင်းစင်းလောက်တဲ့နေရာမှာလည်းတပတ်ကို 2 ချိန်လုံးမျက်နှာစခရစ်တုံးတယ်ဒါကကြာမျက်နှာပေါ်တက်ဆဲရီကိုအက်စ်ပလိုရှင်းလောက်တာမျိုးပေါ့နော်ဆိုတော့ဘာလို့လဲဆိုတော့အသက်တွေကြီးလာပြီဆိုတော့ဒီဒေါက်ဆဲရီကွာနှုံးကလည်းခလေးတုံးကလိုမျိုးမမြန်တော့ဘူးသူတို့ကကြာလာပြီဆိုတော့ခါကြာဒေါက်ဆဲရီမျက်နှာပေါ်မှာစုပြုံလာလို့ရှိတယ်မျက်နှာညစ်ညစ်ကြီးဖြစ်တယ်ဆိုတော့အဲ့ဒါမျိုးလေးလေးလုံးဖြစ်တယ်ထို့တူဘော်ဒီကိုလည်းတပတ်ကို 2 ချိန်3ချိန်စခရစ်တွေလုတ်ဖြစ်တယ်ပြီးတော့နေပူတဲ့ကိုမြန်လေးကရှောင်းနေတက်နိုင်တယ်မြန်နေပူတဲ့ရှောင်းပြီးတော့နေပူတဲ့သွားလို့ရှိရင်လည်းဆန်စခရစ်လိမ့်ဖြစ်တယ်ပြီးတော့အစားတောက်ကိုမျှတောင်စားတယ်အရွက်တွေပါတယ်မြန်လေးကကြိုက်တယ်ထမင်းကစီတက်ကိုလည်းရှော့စားတယ်ဟိုကြီးလာခါကျတော့ဝါလဲဝါလာတော့ကစီတက်တွေပါတယ်ရှော့တယ်အတိကအသားနဲ့အရွက်ကိုပုံမှန်များများအဲ့လိုသူ့ရဲ့ပိုးရှဲမှာအရွက်က
ကျွန်တော်တို့ကိုရီးယားမှာဆိုလို့ရှိရင်လေကိုရီးယားမှာဆိုလို့ရှိရင်လေဒီလို ကိုလေသူတို့စာဆောင်းမတစ်ခုဖတ်ရတယ်သူတို့စီမှာဆိုမပြေနောက်တိတ်အစင်မပြေပြင်ရမှာဘာလို့လဲဆိုတော့နောက်ပိုင်းမှာဒီလိုလှကျင်လို့ပြင်တာထက်ကိုအလုတ်တေးတို့အဲ့လိုဟိုတချို့မျက်နှာအဲ့လိုပေါ့နော်လူလုံးထွက်ပြပြီးလုံးရတဲ့အလုတ်တေတော်တော်များများမှာဆိုလဲဒီအလှလှတယ်မိန်ကလေးတွေဒီလိုဟာကိုကိုယ့်ကိုလို့စင်ပြေတယ်ဆိုတဲ့လူတွေပို့ပြီးတော့နေရာရတာပုံများလာတယ်ပေါ့ဆိုတော့ဒီဟာလေးက ကိုကမလှအောင်ဆိုတာတော့မရှိဘူးသူတကယ်တော့ပြင်းပြင်းစစ်စစ်နဲ့ကိုကိုနေတက်စားတဲ့ဝတ်တက်တယ်ဆိုလို့ရှိရင်မိန်ကလေးတိုင်းကတော့လှကြတာပဲဆိုတော့အဲ့လိုမျိုးလေးနေတက်ဖို့လိုတယ်လို့ထင်ပါတယ်မျက်နှာခွဲစိတ်ပြုတ်ပြင်တာမှပြုတ်ပြင်တာနဲ့တော့မြားလေးကဘာတို့မှာရောဂျက်မလုပ်ချင်ဘူးမြားလေးအနေပါဆန်တော်နဲ့ဆိုလို့ရှိရင်မြားလေးကအဲမကိုမျက်နှာတစ်ခုတည်းတက်ကိုပဲကိုပြောတယ်ဆိုမြားជី
င်းလောက်တာလို့တင်းတင်းဖြစ်သွားအောင်လို့ဒီလိုကြီးလာမြက်အိတ်တွေအိုက်လာမှာအဲ့လိုမျိုးလေးလှုပ်ချင်တာမျိုးတော့ရှိတယ်ဒါပေမဲ့အခုချိန်မှာတော့လောလောဆယ်မလှုပ်ချင်သေးဘူးအဲပြီးတော့ဟိုတပုံစံနဲ့မျက်နှာဆိုချွန်မတို့မျက်လုံးဆိုပြူးမတို့အဲ့လိုမျိုးတပုံစံနဲ့ဖြစ်နေတာမျိုးတော့မကြိုက်များတဲ့အဲ့လိုလေးအဲ perfect မဖြစ်နေပဲနဲ့တခုခုလေးအဲ့လိုလိုနေအလှလေးဆိုအများကြိုက်တယ်အဲဟိုကိုရီးယားကတည်းကဘူတခင်နဲ့လေမင်းသမီးဆိုမျက်ရည်တွေပါတိတ်မရှိအဲ့လိုပဲသူတို့ဒါပေမဲ့သူတို့ attraction ရှိရအကုန်လုံးတစ်ခုလုံးကြီးမျက်နှာတစ်ခုလုံးကြီးအဲ့လိုလှနေ feature တစ်ခုကြီးစီလှရတယ်ဒါပေမဲ့တချို့ main ကလေးက attractive ရှိဘူးအဲ့လိုမျိုးဟာမျိုးလေးတွေလည်းရှိတတ်တယ်ညာလေးကအဲ့လိုတစ်ခုခုလေးအဲလိုနေရလိုနေတာတော့မဟုတ်ပါတော့တနေ့ရလေးမှအဲ့လိုသူတို့ဆန်နှုံးပေါ့အဲမျက်လုံးဆိုပြူရမယ်နှာခေါင်းဆိုချွန်ရမယ်မိစိဆိုချွန်နေရမယ်အဲ့လိုမျိုးဆန်နှုံးနေမှုပဲတစ်ခုခုလေးလွဲနေတဲ့အလှအနေနဲ့perfect ဟိုလို့ကြည့်ရ extraction ပိုးရှိရလို့ခံစားရတယ်ဒါတော့ကိုတယောက်တည်းအတွက်ပါပါဆိုတော့လူတွေက taste တွေလည်းမတူကြဘူးဆိုတဲ့အခါကျတော့တယောက်နဲ့တယောက်ကတော့တူမှာမဟုတ်ဘူးပေါ့နော်လှနေမှအပြင်ခေါ်ွားတယ်လို့တော့အဲ့လိုယောက်ျားအပြင်ခေါ်ွားတယ်အဲ့လိုမျိုးတော့မရှိပါဘူးအဲတချို့ဆိုလှတာပဲဒါပေမဲ့ social မကောင်းတာမျိုးလည်းရှိတယ်အမျိုးစုံပေါ့နော်အဲ့ဒါတော့ဟိုတယောက်နဲ့တယောက်လူတော့တိုးတယ်မတိုးဘူးဆိုတာတော့နည်းနည်းတော့ရှိကြမှာပေါ့ဒါလှပါတိုင်းလည်းမဆန်ဘူးတချို့ဆိုလို့ရှိရင်အရင်တော့မလှတော့ဒါပေမဲ့အရင်ဖော်ရွေးတယ်အဆိုရှယ်အရန်ကောင်းတယ်အဲ့လိုမျိုးလူကြတော့လည်းအဆင်ပြေမော်ဒါတယောက်နဲ့တယောက်တော့မတူဘူးထင်ပါတယ်
Cobra ก็โกดค่ามาล่าเลยหลูเราหมดเปียวตัวอล่าเปลี่ยนได้เลยตัวลงมาใจเนี่ยช่างไว้จ้านะแย่งเงยๆนี่เนี่ยดาวชาก็ตึกไปแล้วไม่กัดเล็งๆไม่ชิวไม่แก่ไอ้หลูใจกุ้ยไว้ชื่อเลยสมมาตาไม่แก่เลยตัวไม่กัดเล็งๆได้เลยเพราะว่ามันหลาตัวตัวนกโกเนี่ยใจเลยสมมุติเนี่ยไอ้หลูญาณเปียวเนี่ยตัวไอ้หลูทีเชิ้ตเนี่ยชิ้นม้ามีโตเนี่ยไอ้หลูวะแต่ปုံสารမျိုးเว้ยตัวใจเลยตัวยันนี่หลูเป้เมียไปแล้วว่าหลุดตามจักอะคือสมัยนี้ว่ากောက်ไล่เนาะตัวไม่จักอยู่ตัวไอ้หลูสมัยโชว์บามาไม่หลุดเพิ่นเนี่ยแต่แม้เมียเล็กป้อเมียสมัยนกโกก็สอหลูปั่วလူပပွားရောင်းနဲ့ရှုပ်ရှုပ်ရှုပ်ပွားနဲ့အဲ့လိုပုံစံကိုသူကကြိုက်တယ်အလှပကအရေးကြီးတယ်မကြီးဘူးဆိုတာတည်းတထောင်တနေရတော့လိုအပ်တယ်လို့ထင်တယ်အပြီးတော့နောက်တစ်ခုအလှပနဲ့ဆက်ဆက်ပြီးတော့အလိုဟိုကြဲကြဲမမတန်တန်ရှင်းရှင်း personality ကြီးလိုက်တာနဲ့အလိုသူများအမြင်မှာကြော်မော်တန်ရှင်းနေတယ်ပေါ့အဲ့ဆိုအဲ့လိုမျိုးဒါ first impression ကဒီဟာအရေးကြီးတာလူတယောက်ကနောက်ပိုင်းတွဲကြည့်တော့မှသူရဲ့စိတ်နေစိတ်ထားကိုသိရတာပထမဆုံး first လို့ပါတယ်ရာဒီဟာသူတို့ဘလို့လဲပါလဲဆို dash ကလောက်ကြာပြီလူတွေကဆိုတော့ဒီလိုနေထားလေးကတော့အရေးကြီးရလို့ထင်ပါတယ်အာကျန်တာတော့ဒီလိုမျိုးဟိုအရန်လှမလှမလှမဆိုပြီးတော့အဲ့လိုမျိုးတော့လည်းများမခံယူထားပါဘူးဆိုတော့လူဆိုတာလှတာတခုတည်းနဲ့မပြီးတတောင်တနေရပါပေမဲ့အာ smart ဖြစ်ဖို့လိုတယ်သူ့ရဲ့ဟိုအများကြီးပေါ့နော်ဘဝဆိုတာတခုတည်းမဖြစ်ဆိုအရာအလုံးလိုချိတ်ဆက်လေးနဲ့ပေါင်းထားတဲ့ဟာလိုပဲဘယ်နေရာမှာလစ်လစ်မကောင်းပေါ့ဆိုတော့ကိုကတခုနဲ့တခုအကုန်လုံးပြည့်စုံနေရင်တော့ပိုကောင်းတယ်အာဆိုတော့တတောင်တနေရကပါအရေးပါတယ်လို့ပဲယူဆပါတယ်တကယ်အရေးအရန်ကြီးရဲ့မကြီးဘူးလို့လည်းမဟုတ်ပါဘူးပြီးတော့လူတွေနဲ့သူ့ရဲ့ခံယူချက်တွေနဲ့လည်းမူတည်ပါတယ်ဒါဒါပေမဲ့ကိုကဖြစ်နိုင်နေဆိုလို့ရှိရင်ဒီလိုမျိုးလှလှပပကြောကြောရှိရှိတတန်ရှိရှိဟို smart ဖြစ်တဲ့ပုံမျိုးလေးဖြစ်နေတော့ကောင်းမယ်လို့ထင်ပါတယ်ခလေးနဲ့ရောအမေဖြစ်တယ်အာကိုဘယ်လိုပြောမလဲကိုကကိုတော်လေးနည်းနည်းတော့ခယူးဆိုင်ရတာပေါ့နော်ခယူးဆိုင်ရတာဆိုလေးဝဝရတယ်မြားလေးလည်းအရင်တော့အရန်ဝဝရအဲ့ကာရာလေးပထမကိုဝင်နေတော့ဆိုလို့155 160လောက်ထိတက်သွားပြီးတော့အရန်ဝဝတော့စိတ်တက်လဲတော်တော်ကြပါတယ်စိတ်တက်ကိုကကိုလေးမှန်ထဲမှာကြည့်တာကိုမကြည့်ချင်ဘူးအင်ဂျီလေးလည်းဝှက်လိုက်ဒီကလေးဝှက်လိုက်ဘာမှအဝေစားရလဲအစင်မပြေတော့တာပေါ့နော်အဲ့လိုမျိုးလေးတော့ဖြစ်တယ်အဲ့တော့အဓိကတော့စိတ်ပဲအဓိကတော့စိတ်ပဲအဲ့လိုကာလုံနိုင်တယ်ပေါ့ကာဖြစ်နေဟိုဘဝမှာဟိုခက်ခဲခက်ခဲတဲ့ဟာတွေကိုကိုစူးစမ်းလို့ရင်းနဲ့ဒီဟာကိုအတွက် achievement တစ်ခုခုရတိုင်းမှာစိတ်ကအဲ့လိုပျော်ရတယ်ပေါ့ကြောက်ခက်ခဲတဲ့အရာအဲ့လိုမျိုးဟာလေးကိုနည်းနည်းသဘောကျတော့ငါဒါအလုံးနိုင်ပါတယ်ဟောဆိုတော့လုတ်ဖြစ်တာအဲ့ဒါလေးဝိတ်လေးပြန်လျှော့ပြစ်တယ်အစားတောက်တယ်အခုလည်းနည်းနည်းပြန်လျှော့နေနည်းနည်းတော့နည်းနည်းလေးတော့ပြန်ကြလာနေဒါပေမဲ့လိုချင်တဲ့တက်ကတ်မရောက်သေးဘူးခါကြောက်နေစဉ်းစားရင်ငါတိတ်မဝသေးပါဘူးပေါ့စားလိုက်ကောင်းမဘဝမှာ you only live one spot တည်းမလားတသက်မှာတစ်ခါပဲနေရအဲ့တော့ငါလုတ်ချင်တဲ့အတိုင်းလုတ်လိုက်မယ်လို့စဉ်းစားတဲ့ခါလေးလည်းရှိတယ်ဒါပေမဲ့ဟိုအဓိကတော့လေကြဲကြဲမာမာအဲ့လိုအစင်ပြပြဖြစ်နေရောပဲဂျင်းတ်ပါပြီဘာမှမပြောဆိုသူ့အသက်ရွယ်နဲ့သူလှတင်တဲ့လောက်ပေါ့ဆိုတော့ကျန်တဲ့လူတွေလည်းအဲ့လိုမျိုးအဲ့လိုမျိုးပဲဟိုကဖြစ်မယ်လို့ထင်ပါတယ်